ကဲဘရာသာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဘရာသာတို့ Funny New Update မှာဘလို့ကစားမယ်ဟိုအချက်သုံးချက်လေးကျွန်တော်ရှင်းပြပါမယ်ပထမတစ်အချက်ကတော့ဘရာသာတို့အားလုံးတည်တည်နဲ့ Ambulance အကြောင်းပါဒုတိယကျတော့ Item အကြောင်းပါတတိယကျတော့ပလေးဆိုင်အကြောင်းပလေးဆိုင်အကြောင်းကတော့ကျွန်တော်အများကြီးကြော်မရှင်းပြအောင်ကျွန်တော်နည်းနည်းပါတစ်ဆက်တည်းတွေ့ကြိုးဆွဲနေပါညာတော့တုံးလို့မရတဲ့အကြောင်းလေးကိုကျွန်တော်ရှင်းပြရမယ်ကဲကျွန်တော်ဗီဒီယိုလေးကိုစိတ်ဝင်စားတဲ့အဆုံး like and share လေးကြီးလုပ်ပြီးတော့ဆုံးထိကြည့်ပါလို့ပြောချင်ပါညာအားလုံးကြည့် like ကြည့်ကြရအောင်ကဲကျွန်တော်အခုရှင်းပြပေးမှာတော့ ambulance အကြောင်းနော် ambulance ကကျွန်တော်တို့အရင်ကကျွန်တော်ဘယ်လိုဆော့လဲဆိုတော့အရင်ကကျွန်တော်တို့ဒီလား DSSN ambulance ကိုမှဒါလီနဲ့ကျွန်တော်ဆော့တယ်ဒါလီနဲ့ဆော့တယ်အခုကဆော့လို့မရတော့ဘာလို့ဆိုတော့ဘိုးလိန်ခန်းလို့မရတော့အားလုံးက funny ကိုကျွန်တော်တေနာလာဖြစ်တဲ့အတွက်ဓာကြီးကိုဘရာသာတို့လုံးဝမသုံးပါနဲ့ဒီကောင်သုံးမဲ့ဆန်ဘရာသာတို့ဓာလေးတော့လက်ကိမှာဒီကောင်ကြတော့ဘတ်တယ်ဆိုင်တိုင်းချိန်ကြရင်ဒီကောင်လေးပဲသူကလုတ်ပြရဖြစ်တဲ့အတွက်အတော်မှုပါအဲကြောင့်မို့ ambulance ကကြတော့ဓာလီသုံးပါဒါလေးတော့ Proper Master တုံးတင်တယ်ဒီကောင်ကြတော့ပုံမှန်တိုင်းဒါကြတော့ဘာလို့တုံးတင်လဲဆိုတော့ကျွန်တော်ပြချရှင်းပြရအောင်နော်ကျွန်တော်စကားလေးပြချနားထောင်ပါဒီကောင်ကြတော့ Anni Ban အမာ3កောင်ထွက်လာတဲ့ချိန်တိုင်းဒီကောင်လေးတုံး Anni Ban အမာ2កောင်2កောင်လောက်ပဲဆိုရင်ဒီမှာတွေ့လား Panty Vision ညာထောင်3နောက်ပြီးရင်စိတ်ရင်ရောပို့ပြီးတော့ကောင်းပါလေ Anni Ban ကတန်းချန်ကင်လာဆိုရင်ကျွန်တော်ပြောပြမယ် Anni Ban တန်းချန်ကင်လာဆိုရင်ဒီကောင်လေးတုံးပြီပါအနီဘာက assassin hyper ဘာချန်ကင်လာဆိုရင်ဒါသာတို့ဒီကောင်လေးတော့မိပါဒီကောင်လေးတော့မိပါเนาะဒါရှင်းပြမယ်လို့ဒါရှင်းမယ်လို့ထင်ပါလေကျွန်တော်ရှင်းပြတာလေးကျွန်တော်ခု ambulance အကြောင်းရှင်းပြသွားပြီဆိုတော့ item အကြောင်းလေးရှင်းပြပြီဗျာ item ကြတော့ဘယ်လိုစမ်းမလဲပြောပြရအောင် item ကျွန်တော်ပတ်စံနေကလုံးဝင်လိုက်အဲဒါစားပါဘီကစားသွားရင်ကျွန်တော်item ကြောင်းကြောင်းရှင်းပြမယ် blueberry rubber ရင်စားရလေဖိုးရပါပြီကွာအဲ့လိုမျိုးတို့ထားထားလိုက် item ဘယ်လိုပုံစံမျိုးသွားမယ်ကျွန်တော်ပြောပြရမယ်ဒီမှာကိုအမြန်ရအောင်ဒါ attack speed ဓာတ်ကြီးခုထည့်လိုက်ထည့်ပြီးရင် penetration တစ်ခုထည့်ထည့်ပြီးရင်ဓာတ်လေးထည့် gamma ပါတဲ့ဓာတ်ကြီးခုထည့်လိုက်အဲ့ဒါပြီးရင်ကျွန်တော်အရင်က CF ကိုကျွန်တော်ထည့်တယ်ကျွန်တော် CF ကိုထည့်တယ်ခု CF ကိုမထည့်ဘူးနော်ဘာလို့ဆိုတော့ CF ထည့်မဲ့စာဂန်လေးညှိထည့်လိုက်ဂန်လေးထည့်ပြီးရင် Anri ဘက်က brother တို့ကိုတွေးတက်မဲ့ကောင်အခုမှတောင်ကျန်တော့ကောင်ဒူနောတို့ A လေးဆိုကျန်တာဖြစ်တဲ့အတွက် CF လေးနောက်တစ်ခုထည့်ထည့်လိုက်ပါအဲ့ဒါဆိုဘယ်လိုဖြစ်သွားမလဲကျွန်တော်ဒီကောင်လေးညှိထည့်တယ်ထည့်ပြီးဂန်ထည့်တယ်ဂန်ထည့်ပြီး CF ထည့် C ကလောဟသာစီကိုထည့်လိုက်ပြင်လဲခုနှစ်စင်းထားပါဘူးနော်ကျွန်တော်လွယ်လွယ်ပြောပြမယ်ဒါလေးထည့်လိုက်ထည့်ပြီးရင် bro Anri ဘက်ကလူနော်တို့အခုမှတာကျန်တဲ့ကောင်ပြောပြအောင်နော်လူနော်တို့နနာတို့ဟောအဲလေးတို့အဲ့ဒီကောင်တွေပါလာဆိုရင်တို့ဒီမှာ radiant မှာလေးတောက်ဆက်လိုက်ဒီကောင်ကတော့ပုံမှန်တိုင်းဓာတ်လေးပဲဆက်လိုက်တို့ magic ကလည်းဖိနပ်လေးပဲဆက်လိုက်ဟောနော်ဒါပြီးရင် defend နောက်တစ်ခုကြာတော့တို့ဒါဖြစ်ပါနှစ်သက်ထည့်ပါဆိုတော့နှစ်သက်တည်ပါတဲ့ချိန်ကျရင်ကိုထွက်ပြေးလို့ရတော့ကွာကိုဘလောက်ပြေးပြေးပြေးလို့ရတော့ကွာဒါတော့မှုကြံပြောလိုက်ဒီသေးရပါဘာမတော့ခဲ့တာဆိုရင်အဲ့ဒါအဲ့တော့ကောက်ခဲ့တာပြီးတော့ကိုလူတာကိုစိတ်ရည်ခဏဆောက်လိုက်ပါဗျာအဲ့တခါလေးပြင်ကြည့်လိုက် import ရဒုံးကဒီမတာမောင်းနောက်မတာမောင်းအရင်မတာမောင်း import ရလုံးဝအတုံးဝင်ပါလေဘာလို့ဆိုတော့ကျွန်တော် damage type ပုံနဲ့သွားလက်ကင်ရောတကယ်တော့အတုံးဝင်ပါနော် import ကိုဆက်ဖို့လုံးဝမမိပါနဲ့ဗျာဒီမပြင်းလည်းမပြင်းကြပါနဲ့နည်းနည်းပါ import နဲ့ခဲတာလေးကိုဘလာဘလာအားလုံးတုံးတောင်းကြီးကျင်လာပြီနော်ကိုလေးကကိုလေးနဲ့ထားတော့ဗျာဘယ်လိုတန့်လဲကျွန်တော်ပြောပြရင်ဒီမှာကျွန်တော်ဟိုပေါ်လင်းကိုလေးပေါ့နော်ကျွန်တော်ကိုလေးရောက်သွားနော်မ်ဖော့လေးကျွန်တော်ထားလိုက်မယ်ထားပြီးကျွန်တော်ဒီဘက်ခြံသွားတစ်ဆက်ကနေကြိုးဆွဲနေအဲ့လိုမျိုးဆိုရင်ခုဆိုမလောက်တော့ဘာဆိုတော့ကျွန်တော်တို့ဒမ်းမီမလောက်တော့ဆိုတာကျွန်တော်ကလက်ကင်ကိုတဲလန်းကိုကျွန်တော်တို့ဟိုယူထားမယ်ဗျာလက်ကင်တဲလန်းကျွန်တော်ဟိုယူရတာကျွန်တော် assassin ambulance ယူရတာပေါ့နော်ဒါတော့တဲလန်းလောက်ပြီတဲ့ကျွန်တော်တဲသွားကျွန်တော်တို့က assassin ambulance တဲလန်းကိုကြည့်မယ်ယူပြီး report မှာစာယူမယ်ယူပြီးဒီကောင်ကို punctuation ယူလာယူပြီးရင်သွားမယ်ပေါ်လင်းကခဏခဏပုံစံကျွန်တော်ဟာ report မှာစာမိတာကိုကျွန်တော်ပြန်ရှင်းပြရအောင်နော်ဒီကျွန်တော်ဒီမှာ body ကောင်ထားလိုက်မယ် body ကောင်ထားပြီးဒီလားတိတ်ပြီးတော့ damage မလောက်တော့
။ဘာလို့ဆိုတော့ကျွန်တော်တို့ခြူတာတဲ့ဟာကြတော့ဒီမှာတော့ပုံမှန်စာဖြစ်တယ်။ဘိုင်ဝမ်းဘိုင်ဝမ်းချလားမဟုတ်ဘူး။ပုံမှန်ဝမ်းချတဲ့လမ်းမဟုတ်အဲကြောင့်ဖြစ်ပါတယ်။ကြည့်ပြီးတော့ energy ကိုကြည့်ပြီးတော့ခြွေတာကြပါဘောနော်။ဘာလို့ဆိုတော့ energy ကဘလောက်နဲ့လားဆိုတော့ကျွန်တော်ပြောပြရမယ်နော်။ကြည့်ကြည့်ကျွန်တော်ခုကျွန်တော်ပုံနဲ့ကျွန်တော်ရှင်းပြရမယ်။ဒီမှာတွေ့တာဒီပုံလေးကြည့်တော့ကျွန်တော်လွယ်ပဲရှင်းပြရမယ်ဗျာ။အားလုံးတစ်ခုချင်းချင်းဆိုတော့ရှုပ်ပါ။ you are scale 1တင်လာပြီလေ။ scale 2ကိုနှက်လာတယ်။ edit ကိုသူထိန်းညှိတာပြီလေ။ damage base ကို900နဲ့အရင်က900နဲ့860ကိုအခု900နဲ့950တက်လာပြီလေ။ base damage energy ကုန်သုံးမှုကို320ကို short ချရတယ်။အဲကြောင့် brother တော့အရင်လိုကြိုးရင်းအများကြီးဆွဲလို့မရတော့energy လည်းမလောက်တော့အဲ့လိုမျိုးကျိုးတစ်ချောင်းနှစ်ချောင်းတို့ရင်လုံအောင်သွားပြီအဲကြောင့်ကို brother တို့ diamond တိုင်လန်းလည်းမယူပဲနဲ့ drop မှာစာနဲ့လာလို့ပြီးထိုင်ပါကဲအဲ့ဒါဆိုရင်တော့ brother တို့အားလုံးနားလေးပါပြီးတော့ဒီပါလေဘာလို့ကျွန်တော်အဲ့ဒီ၃ခုပဲကျွန်တော်ရှင်းပြလဲဆိုတော့လူတယောက်တယောက် play ဆိုင်ခြင်းမတူဘူးကစားပုံခြင်းမတူဘူးကျိုးဆွဲပုံခြင်းမတူလဲဖြစ်တဲ့အတွက်ကျွန်တော်တို့တယောက်ချင်းဒီတိုင်းကိုတပုံစံနဲ့မသွားနဲ့လို့ကျွန်တော်ပြောတာပါအဲ့ကြောင့်ကျွန်တော်ဒီ၃ခုလေးပဲကျွန်တော်ရှင်းပါအဲ့ဒါဆိုရင် brother တို့အားလုံးနားလည်ကြပြီလို့ထင်ပါတယ်ပြီးတော့ကျွန်တော်လည်းဒီလောက်မှတ်လောက်လေးကျွန်တော်ရှင်းပြတာပါကျွန်တော်ဆရာကြီးလို့တာမဟုတ်ပါဘူးတကယ်ပေါ့မသိတာရှိရင်ကျွန်တော် comment မှာလက်မယွာလို့ရပါတယ်ကဲ brother တို့ကျွန်တော် police sign နဲ့တူခြင်းမတူမယ်ကျွန်တော်လည်း brother နဲ့ police sign တူခြင်းမတူအားလုံးညီကိုလေအားလုံး funny player တွေအားလုံးဒီမိတ်နဲ့ချစ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်